بسم الله الرحمن الرحيم. لودين لودين يه كناكو أتوين ما لودين لودين يه دي نالون دار ما لشمة تكين تودا سورا بيتا تودا هذا لطيع مويا بباره بيزا تاجو تونيا ما مويلا ره دوري ره ما بدو ما ديلو مشيو توا ميغره كا تودا ما بابينه مويلا ره سورا تيا ما مشيو تودا أكون باجا راجيبه تابي ما تشنوري ألوكا باليسرو أدي تودا كو تينايا تودا كو ما تينايو سوين لونة تريسانة باما قوارو ما مهو تريسانة تودا ما تينايو تريسانة تودا تولا بيسوين تو تيا سايم بيشاو لولاي تامي لوية ييچين كا تودا كو تينايني ييچين شيامي تودا كو تينايا نو تشنورو سيما كا نو تودا كو ما تيني بيين تودا كو تشنورو كا كونيو بيرو بيوجا ฉันน่ะโดดาบลูจี้ดาฉันน่ะโดดาเนาะฉันน่ะโดดาถั่วลาไปซะยังลงมาไม่ล้วยดาเนาะกูโดดาถั่วเองกูกูกูไม่ทิ้งไหนเนาะเปลี่ยนเอากงอยู่ไปเปล่าไล่ตีดาดาลงมาม้าได้เกษาผิดเนาะโดดาถั่วลายไม่ล้วยอูบลูเปลี่ยนโดดาถั่วลายทิ้งไหนอ่ะเนาะโดดาจี้เลยสุดากงอยู่อ่ะแม้เกษามะหุเนาะถ้าเจ้าโดดาจี้ดาตะสนัดเกเคลาฟเว เนาะตะเจ้าโดดาจี้ดาตะสุนนะตเกคิลาฟเวเนาะเบซียาอีก็บลูโดดาจี้ดาฮะซุมุตติตะกีอุสมานีซับกะติมปะเรเนาะโดดาจี้เรสุกเรโกกะดาตะมะนอมัสซัลลัลลอฮุอะลัยฮิวะซัลลัมเกสุนนะตเนถัตตูมะจาโดตะมะนอเยสุนนะตเกสั่นจิมบะผิดตวาบิบาเจ้าเลยตะมะนอเยสุนนะตโกจี้ลายตะมะนอเบตอมาโดดามะจีฮะซุอะนัสรอฎิยัลลอฮุตะอาลาอันนุตะเคนตะมะนอเยอะนามาเซนเนนีเกเรเบนูอามาตะมะนอมัสซัลลัลลอฮุซัมกะ نو حضرت انس تکیو نو من با جو ڈیلو کو ڈیلو لو والا لے لو دلاو لی دن دلاو زگلو نے رو تمنو مپیو کے بو ممی کے بو لیرو تمنو میں صلی اللہ علیہ وسلم ہا نو جمالی پھٹ نو نونیا نے تیموی رے ام دماغو بے سنگنے سکتا لا پار جلالی مہو نو دودا چی رے ام دماغو بے نو دودا چی رے دوٹیو مہو دا جو تمنو میں صلی اللہ علیہ وسلم نو تکھارکا من نیمیو زیا ٹویرا بو نو داگا โลกมานี้สิเนี่ยอเหมจုံตรึดตะเดกูอาชีมาตะคุกๆอ่ะกูสิทธิ์ตบอราเนี่ยมาไต่ส่ายอ่ะแล้วส่วนตะมนมัสสลาวซัมอลนท้องตะมนอยเม็ดน่อออย่างเปียงตัวเนาะเม็ดน่ะออย่างเปียงตัวมาตะหลอกเวตะมนอโตดาถั่วพี่รอตะมนอโอออหิไลตาดิเนาะอะมะจีตะมนมัสสลาวซัมออเปียวไลตาดิดาดิเปตรออะคามาตะมนมัสสลาวซัมมะลุกเขวตะเจ้าเนาะหะดีษตอมาชื่อเดอะลัชิมะตะคินเย เนาะท่านတော့ป้ามาอัลลัชอะนิตตะซုံတော့အလုတ်เนาะကျွန်တော်ထမင်းလုတ်ဟင်းလုတ်ရှိတယ်မလားအဲ့ဒီလိုမျိုးအလရှင်မဲ့တခင်အနှစ်သက်ဆုံးတော့အလုတ်ကားတဲ့ဒေါသရဲ့အလုတ်ကိုမြူချလိုက်တာအဲ့ဒါကိုအလရှင်မဲ့တခင်အနှစ်သက်ဆုံးတော့အလုတ်ပဲဖြစ်တယ်တဲ့ဒီတော့ဒေါသမြူချဖို့အတွက်ဒေါသကိုကျွန်တော်တို့เนาะထွက်လာတဲ့ဒေါသကိုပြန်ဝင်ဝါအောင်လုပ်ဖို့အတွက်ကျွန်တော်တို့ရီလီဂျင်ယူရမယ်
ပါမယ်တဲ့အဲ့ဒီလိုလေးချင်းယူမယ်ဆိုတော့လေးချင်းရမယ်ပုံစံ၃ခုကိုဆရာကြီးကတင်ပြတယ်အဲဒါမျိုးစီတကီဆပ်ကတင်ပြတယ်နော်အဲ့ဒီတဲ့ကကိုရန်ဟန်သီစ်အေရဒေါသကိုညှိုးချရမယ်ပုံစံ၃ခုနော်ဒေါသကိုထိမ့်မဲ့ထိမ့်လို့ရမယ်ပုံစံ၃ခုကနံပါတ်၁ကပါလေဆိုတော့ဒီတော့ဒေါသဆိုတာကဒါရှိုက်တန်ကနေပြီးတော့ဒါနော်ကိုယ်ကိုလာပြီးတော့နော်ဒါရှိုက်တန်ကနေပြီးတော့ဒီဒေါသဖြစ်အောင်ဒေါသရဲ့အချိန်ကျရင်ရှိုက်တန်လာပြီးတော့သူအပွားနေနော်ကိုယ်ကိုစီးလိုက်တယ်နော်ရှိုက်တန်ကကိုယ်ကိုအဲ့ဒီအချိန်နော်သူလှုပ်ချင်အောင်လှုပ်ဖို့အတွက်နော်ကိုယ်ထင်အောင်ဆိုင်းသွားဖို့အတွက်ရှိုက်တန်ကကိုယ်ကိုကင်လိုက်လိမ့်အဲ့တော့အဲ့ဒီရှိုက်တန်ကိုအရင်မောင်းထုတ်ကနော်ဒီရှိုက်တန်ပြေးသွားပြီဆိုရင်ဒေါသကျသွားလိမ့်မယ်ဒီတော့ကုရ်အန်ကဗာတင်ပြထားလဲဆိုတော့ first aid billah နော်အလိုက်ထံတော်ပါမှာခိုလုံပါနော်ဒီတော့ဒေါသထွက်လာပြီဆိုရင်ဒေါသတွေစပြီးတော့ထွက်လာပြီဆိုရင်မလုပ်မလဲအာဥဇူဘီလာဟ်မင်အရှိုက်တန်နီရဂျင်းနော်ကျွန်တော်မျိုးရှိုက်တန်မိဆာရှိုက်တန်မရဒူကေအန်တီယေကနေအလိုက်ထံတော်ပါမှာခိုလုံပါတယ်ဆိုပြီးတော့အာဥဇူဘီလာကိုဖတ်လိုက်အာဥဇူဘီလာဟ်မင်အရှိုက်တန်နီရဂျင်းဖတ်လိုက်နော်ဒေါသကျသွားလိမ့်မယ်နော်ဒီတော့ကျွန်တော်တို့ရဲ့ဂုတ်ပေါ်မှာတက်ထိုင်လာတဲ့ရှိုက်တန်အောဇူဘီလာဖလန်ရင်ပြေးသွားလိမ့်မယ်ရှိုက်တန်ပြေးသွားရင်ဒေါသကျော့သွားလိမ့်မယ်နော်ဒါတနည်းဖြစ်နောက်ထပ်တနည်းကတမရမဆလလာဟ်အလိုင်ဆမ်သင်ပေးထားတယ်ဒေါသထွက်လာပြီဆိုလို့ရှင်နော်မတ်တရက်နေတဲ့အချိန်မှာဒေါသထွက်ရင်ထိုင်လိုက်နော်ထိုင်နေတဲ့အချိန်မှာဒေါသထွက်ရင်လှေးလိုက်နော်လှေးပြီးတဲ့လှေးနေတဲ့အချိန်မှာဒေါသထွက်ရင်နော်မတ်တရက်ပြီးပြန်ထိုင်လိုက်
เนาะไอ้หลูหลุดอดะถั่วลาได้เฉิงจายกูเยขานากูไอ้หลูอมูยาเปี้ยงไลเนาะอะดอดะกูติติตะตาย่อตวาซีเดเนาะดอดะกูติติตะตาย่อตวาซีเดเนาะดิโลดอดะဆိုတဲ့အရာကเนาะသူကဟိုတက်နေတာเนาะดอดะရဲ့အချိန်မှာကကိုကเนาะဥမာဖြစ်မတည့်ရနေလမ်းလျှောက်ခြင်းလဲเนาะဘာဖြစ်လို့လဲဆိုတော့ดอดะถั่วลาပြီလေမတည့်ရနေဟိုဘက်ဒီဘက်ပြေးနေခြင်းလဲเนาะထိုင်နေထခြင်းလဲစသဖြင့်ပေါ့လှင်းနေမတည့်ရခြင်းလဲဒီတော့ဒေါသဆိုတာတက်တဲ့အရာအဲ့ဒီတက်တဲ့အရာကိုပြန်ချိုးချရမယ်ဒီတော့ဘာလို့မလဲမတည့်ရနေထိုင်လိုက်เนาะထိုင်ပြီးထိုင်နေတဲ့အချိန်မှာဒေါသထွင်လှဲလိုက်လှဲနေတဲ့အချိန်မှာဒေါသထွင်မတည့်ရပြီးပြန်ထိုင်เนาะအဲ့ဒီတော့အဲ့ဒီလိုဆိုရင်ဒေါသတိတိတတ်တာเนาะခန္ဓာကိုယ်မှာရော့ချသွားလိမ့်မယ်ဒါတဏှိဖြစ်နော်နောက်ထပ်တနည်းတမန်တော်မြတ်ကြီးဆလလောအလိုက်ဆမ်တင်ပြတယ်နော်ဟာဒီစ်တော်မှာလာရှိတယ်နော်ဒေါသထွက်လာပြီဆိုလို့ရှင်နော်ဝူဆူလောက်ပါတဲ့ဒေါသရဲ့အချိန်မှာဝူဆူလောက်ပါတဲ့ဒီတော့ဒူးဆူလောက်လိုက်ခြင်းအဖြစ်နော်ဒေါသနော်ဒေါသတော်တော်ကြီးကိုရော့သွားစေတယ်နော်ဝူဆူရဲ့ဘာရကတ်နဲ့ဒေါသရော့သွားစေတယ်ဒီတော့တိတ်ဒေါသထွက်လာပြီဆိုရင်နော်ဝူဆူလောက်ပါဝူဆူလောက်လိုက်ပါနော်ဒေါသရော့သွားမယ်ဒီတော့အဲ့ဒီဒေါသကိုဒါနော်ဒါထိမ့်သိမ့်ရမယ်နီးလန်းနေပေါ့နော်ဒီတော့ဒီပုံစံလေးတွေသိသွားပြီဆိုလို့ရှင်ကျွန်တော်တို့အဲ့ဒီအတိုင်းအမှတ်လုပ်ကြည့်ပါနော်ဒေါသကြီးတဲ့သူဒေါသရော့သွားလိမ့်မယ်နော်ဒေါသတုံတုံပဲရှိတဲ့သူဒေါသကိုကောင်းကောင်းကြီးကိုထိမ့်နိုင်သွားလိမ့်မယ်တဲ့ဒီတော့နော်နောက်ထပ်တစ်ခုကဒေါသရဲ့အချိန်မှာဘာမှမလုပ်နဲ့ဒေါသရဲ့အချိန်မှာနော်လူတစ်ယောက်ဒေါသထွက်နေတဲ့အချိန်တယောက်ယောက်ကိုနော်သူ့ဒေါသထွက်နေအဲ့ဒေါသရဲ့အချိန်မှာသူနဲ့မတွေ့လိုက်နဲ့တွေးမိရင်ကိုယ့်ရဲ့စကားတွေလွန်သွားလိမ့်မယ်နော်ဒေါသရဲ့အချိန်မှာသွားပြီးတော့ခိုင်းရမယ်ဖြစ်ပွားနဲ့နော်စကားကောခြေလွန်လက်လွန်ကောဖြစ်သွားလိမ့်နောက်ဆုံးတစ်လောက်တိတင်ပြတယ်ဟာစထန်တွေ့တာမတူလာလိမ့်တခင်ကဒေါသရဲ့အချိန်နေမှာခလီးကိုတောင်မှမဆူနဲ့ခလီးကိုတောင်မှမရိုက်နဲ့ဘာဖြစ်လို့လဲဆိုရင်ဒေါသဖြစ်နေတဲ့အချိန်ကြတော့ကျွန်တော်တို့ခလီးကိုစူတင်တာထပ်ပူဆူမိသွားမယ်အဖြစ်ပြီးတင်တာထပ်ပူပြီးမိသွားလိမ့်မယ်ဒီတော့ဒေါသဖြစ်လာပြီဆိုလို့ရှင်ဒေါသကိုမျိုးသိပ်ဖို့ပဲကြိုးစားဒါပေမဲ့ဒေါသဆိုတာမလိုအပ်ဘူးလားဆိုတော့လိုအပ်เนาะတခါတခါเนาะကိုယ့်ရဲ့တပည့်တွေခလေးတွေအလုံသမားတွေအချိန်မှာသူတို့လည်းရှိန်အောင်ကြောက်အောင်ဒေါသပြအောင်เนาะမပြမင်းနဲ့ကိုကအရန်အစ်တီအစ်ဆက်ဆိုရင်လည်းပဲဘယ်သူမှကိုယ့် view site မှာမဟုတ်เนาะအဲ့ဒီလိုပြရမယ်ဒေါသကဒေါသအစ်စ်မဟုတ်အဲ့ဒါအတုပြရမှာเนาะကိုဒေါသမထွက်တဲ့အချိန် ECC ဖြစ်နေတဲ့အချိန်မှာဒေါသထွက်ခြင်းဟန်ဆောင်ပြီးဒေါသအတုပြဒေါသအစ်စ်တော့မပြရဘူးဒေါသအတုပြအစ်စ်ဖြစ်နေတဲ့အချိန်ကျရင်ထိုင်လိုက်အဲ့ဒီအစ်စ်ကိုလုံးဝเนาะပြန်ပြီးတော့အဲ့ဒီဒေါသပြန်ဝင်သွားအောင်ကျွန်တော်တို့ကြိုးစားရမယ်ဒေါသမရှိတဲ့အချိန်ကျရင်ဒေါသအတုပြဒေါသအတုကြတော့ကိုကလွယ်လင်းတကူ control လုပ်လို့ရတယ်ဒီတော့เนาะဒီတော့ဒေါသเนาะဒေါသကိုထိန်းနိုင်သွားပြီဆိုရင်เนาะအရေးချင်းတကူရှိတယ် hail မယ်เนาะမျိုးသိပ်တတ်တဲ့အရေးချင်းအဲ့ဒီအရေးချင်းဟာခန္ဓာကိုယ်ရဲ့ကိုရောက်လာလိမ့်မယ် hail မယ်တမန်တော်မြတ်ကြီးဆလလောအလိုက်ဆမ်အင်တာမကိုပဲမျိုးသိပ်တတ်တဲ့အရေးချင်းရှိတဲ့သူဖြစ်တယ်ဟိလ်မဲဟိလ်မဲအင်တာမျိုးသိမ့်နိုင်တယ်နော်ဒါအင်တာကောင်းတဲ့အရေးချင်းကောင်းတစ်ခုပဲအလ္လာရှင်မတခင်ကျွန်တော်တို့အားလုံးကိုတင်ပြနိုင်တဲ့တင်ပြတဲ့အချက်များလိုက်နာနိုင်တဲ့တော့ဖစ်ချင်းမတော်မူပါစေအာမင်